ခင်ကတော်၌ချစ်လာတော်ဓမ္မမိတ်ဆွေဥတော်စင်ပေါင်းတို့ရှေးခရိယံများဟာလည်းခရိယံများကိုလိုက်လံညှဉ်းပန်းနှိပ်စက်တဲ့ဒုက္ခကိုခံခဲ့ကြရတယ်။ဒါပေမဲ့ထူးခြားတာကထိုကဲ့သို့ဒုက္ခတွေကြားထဲကခရစ်တော်ပေါ်ထားတဲ့သူတို့ရဲ့ယုံကြည်ခြင်းကပြက်ပြားမသွားတဲ့အပြင်ဖွယ်ပြေးသိမ်းရှောင်ရင်ရောက်ရာအရမ်းမှာခရစ်တော်ရဲ့သတင်းကောင်းကိုဟောပြောတတ်တဲ့ခံတဲ့သူတွေဖြစ်ခဲ့ကြတယ်။သူတို့ရဲ့ယုံကြည်ခြင်းဘလောက်ထိတောင်ကြီးမားကြသလဲ။ဒီနေ့ကြားနာရတဲ့ပထမကျမ်းစာတော်ထဲမှာထိုအကြောင်းကိုကျွန်တော်တို့ကြားပြီးတော့ခွန်အားယူကြရမှာဖြစ်တယ်။သူတို့ရဲ့ယုံကြည်မှုကြောင့်ဘလောက်ပဲဒုက္ခတွေနဲ့ရင်ဆိုင်ရပါစေ။သူတို့ရဲ့ယုံကြည်ခြင်းရင်းရင်မသွားတဲ့အပြင်သူတပားကိုလက်ဆင့်ကမ်းနိုင်ခဲ့ကြတယ်။သူတို့ရဲ့အသက်နဲ့တက်သေးခံနိုင်ခဲ့ကြတယ်။ဒါကြောင့်နိုင်ငံရေးကြောင့်ဖြစ်စေ၊ယုံကြည်ခြင်းကြောင့်ဖြစ်စေ၊ဖွဲ့ပြေးရတဲ့ချိန်ဒုက္ခရောက်တဲ့ချိန်ယုံကြည်ခြင်းမပြတ်ဘဲတတိခံနိုင်တဲ့သူများဖြစ်ဖို့ရန်အတွက်ရှေးဥခရိယံတွေကိုအတူယူပြီးတော့ကျွန်တော်တို့တွေရှင်သန်ကြရမယ်။သူတို့တွေရဲ့သခင်ခွတ်တော်ပေါ်မှာထားတဲ့ယုံကြည်ခြင်းသခင်ခွတ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းပေါ်မှာယုံကြည်ခြင်းကြောင့်ထိုကဲ့သို့မိမိတို့ရဲ့အသက်နဲ့ရင်းပြီးတော့သခင်ခွတ်တော်ကိုတတိခံနိုင်ခဲ့ခြင်းဖြစ်တယ်။သခင်ဖျားရဲ့တင်းကြိုင်းတော်ကိုပိတ်ဆို့ထားတဲ့ကြောက်တုံးကြီးသည်လိမ့်သွားခဲ့တယ်။ထိတ်လန့်တုံလို့ချုပ်ချားနေကြကုန်သောတပည့်တော်များရှိရာအထက်ခန်းမှကိုတော်ကဖွင့်လှစ်နိုင်ခဲ့တယ်။ထိုနေ့မှစပြီးခွတော်ရဲ့နောက်လိုက်များတွေဟာကြောင်းရုံထိတ်လန့်မှုမှ၎င်းအပြည့်တူစရာရဲ့ချုပ်နှောင်မှုမှ၎င်းပညာတရားတော်၏လက်အောက်မှ၎င်းတည်ခြင်း၏အမှောင်တွင်မှ၎င်းလွတ်မြောက်လာခဲ့ကြတယ်။ယနေ့ခေတ်တွင်လည်းထိုသတင်းကောင်းကိုကြားနာ၍လက်ခံသူတိုင်းလွမြောက်မှုမျိုးစုံခံစားလာနိုင်ပါれ။ဒါကြောင့်သခင်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကိုအမှန်တကယ်ယုံကြည်လာပြီးဆိုရင်လောကမှာရင်ဆိုင်ရတဲ့ဒုက္ခတွေကအသေးဖွယ်လေးဖြစ်လာလိမ့်မယ်။ဒါကြောင့်မို့ကျွန်တော်တို့မကြခင်ကကျင်းပခဲ့တဲ့သခင်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းပွဲကိုပြန်လည်အောင်မေ့တတိယပြီးတော့သခင်ခရစ်တော်ကဲ့သို့ကျွန်တော်တို့တွေကတည်ပြီးသောအချိန်မှာပြန်လည်ရှင်ပြန်ထမြောက်ရမယ်ဆိုတဲ့ယုံကြည်ခြင်းမျှော်လင့်ခြင်းနဲ့အသက်ရှင်မယ်ဆိုရင်လောကမှာခံစားရတဲ့ဒုက္ခတွေရဲ့ကြားထဲမှာရှေးဥခရိယံများကဲ့သို့တည်တည်ခံနိုင်တဲ့သူတွေဖြစ်လာကြမှာဖြစ်တယ်။ထို့ကဲ့သို့ဖြစ်နိုင်ဖို့ရန်အတွက်ယုံကြည်ခြင်းစုခြင်းစုတော်ကိုတောင်းခံကြပါစို့။